ူတင်တဲ့အခါကျရင်ပြေးသက်ကြိုက်ခစ်တဲ့ကာမျိုးဖြစ်အောင်ကျွန်တော်တို့တစ်ဖွဲ့လုံးကတောင်းဝန်ယူပါတယ်။မျက်လုံးကအကြီးမျက်လုံးကခံစားချက်တွေဟိုဒီလေးသံလေးမာကိုကမာတယ်ပြော့တယ်ဒါတွေအကုန်လုံး control လုပ်ပြီးတော့ဟိုဒီမူရာဆိုတဲ့အမျိုးသမီးရဲ့ပုံစံအပြစ်ဖြစ်လာဦးမြာအရန်ကို train ခဲ့ပါတယ်။ဒီတိုင်းခါမှလည်းကိုဘလို့ရှင်ကြီးရဲ့ရှင်ကြီးရဲ့ဆိုတာလေးကိုဆက်ကြည့်လို့ရအောင်ပြန်ပြီးတော့မှညာကြည့်ကြပါဦးကြာရောပြောချင်လို့ရှင်အားလုံးကြည့်ပြင်ပါတယ်။ကျေးဇူးပါ။ဒီတော့